لله نحمده ونستعينه ونستغفره ونؤمن به ونؤمن به ونتوكل عليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلل فلا هادي له ونشهد ان لا اله الا الله وحده لا شريك له <applause> ونشهد ان سيدنا ونبينا وحبيبنا ومولانا محمدا ابده ورسوله اما بعد فاعوذ بالله من الشيطان الرجيم بسم الله الرحمن الرحيم እንቆጠረባሊ الناس حسابهم وهم في غفله مؤردون صدق الله العظيم ဂျီနိုလီစာအတည်းတာနာတော့ကရှင်တူရောစင်ပေါင်းတို့ခင်များကျွန်တော်လွန်ခဲ့တဲ့နှစ်ပတ်သုံးပတ်အရင်ကတည်းကကိယာမတ်ကေနမိတ်လခနာရီနဲ့ပတ်သက်ပြီးတော့ဒီဂျုံမာရဲ့အစီအစဉ်မှာကျွန်တော်တင်ပြနေခဲ့ပါတယ် လေးစားအပ်တဲ့မိတ်ဆွေညီน้องများခင်ဗျာ။ဟောဒီနေ့ဆိုရင်ဟော2022ခုနှစ်ကိုရောက်ပြီးနှစ်တနှစ်ရဲ့အစအဖြစ်တဲ့။ဟောဒီတော့နှစ်တနှစ်ကုန်ပြီးတော့နောက်ထပ်နှစ်တနှစ်ကိုရောက်လာတာကျွန်တော်တို့ဒီအသည့်တရားတစ်ခုအမြဲတမ်းဝင်တည်နေဟော election သခင်ပေတဂရမပေခုနဲ့မှာင ਾਇ မော့တ်ကိုတတ်မှတ်ထားလေအဲဒီခုနှစ်ကိုရောက်ဖို့အတွက်ငါတစ်နှစ်တော့နှီးသွားပြီ။လေးစားအပ်တဲ့မိတ်ဆွေညီน้องများခင်ဗျာ။ ပြောလို့မရဘူးเนาะတချို့ ரிய မော့တ်ကိုအလတ်2025ခုနှစ်မှာသက်မှတ်ရင်သတ်မှတ်ထားမယ်တချို့ ரிய မော့တ်ကိုအလတ်2030မှာသက်မှတ်ရင်သတ်မှတ်ထားမယ်တချို့ ரிய မော့တ်ကိုအလတ်2040မှာသက်မှတ်ရင်သတ်မှတ်ထားမယ်เนาะဒီတော့ కూ ရင်းမော့တ်ကတော့နှစ်တနှစ်မှာတော့ချိန်သေးသတ်မှတ်ထားမှာပဲเนาะအဲ့ဒီနှစ်ကိုရောက်ဖို့အတွက်အခုတစ်နှစ်ပိုနှီးလာပြီလေးစားအပ်တဲ့မိတ်ဆီနှောင်းများခင်ဗျာเนาะဒီတိုင်းပဲเนาะ ကိယမတ်နီဆိုတာကျိမ့်တည်မုတ်ချက်ဆိုင်အောင်မဲ့အရာဖြစ်တယ်ကျိမ့်ကျိမ့်တည်မုတ်ချက်ကိယမတ်နီရောက်ရှိလာမှဖြစ်တယ်နော်ဒီတော့ကိယမတ်နီရောက်ဘူးလေတနေ့ထက်တနေ့ပူပြီးတော့နှီးလာတာလေသာအတဲမိတ်စင်ညောင်းများခင်များနော်ကျွန်တော်တို့ဒီဘက်ခင်မှာတော်တော်များများကဒီလိုထင်းတယ်နော်ကိယမတ်နီရင်ဖြစ်မဲ့ကိစ္စနော်ကိယမတ်နီလာရင်ဖြစ်ပေါ်လာမဲ့အဖြစ်အပျက်တွေ အရာဒီနပ်တဲ့ဘီတ္တမရမြချီးစလာဝဆမ်ချူတင်ပြီးတော့တင်ပြီးခဲ့တယ်ချူတင်ပြီးတော့ပြောပြခဲ့တယ်အရာဒီကိုတော်တော်များများကဒီလိုပဲထင်တယ်နော်ဒီလိုလောက်ပဲသဘောထားတယ်ပုံပြင်တပုတ်လောက်ပဲနော်နားထောင်လို့အင်မတန်ကောင်းတာပဲတချာကလေးအကြောင်းနားထောင်လို့အင်မတန်ကောင်းတာပဲနော်အီမမ်မေဟဒီရဲ့အကြောင်းဒီလောက်ပဲသဘောထားတယ်ဒီလိုမစင်သာမိဘူးဒီလိုမတွေးမိဘူးနော်ငါတို့မြန် ကချလ်ကေခေကိုချုံတော်မလားငါတို့မြန်အီမမေတီအလိုက်စလာမ်နဲ့ချုံမလားငါတို့မြန်တမန်တော်အီစာအလိုက်စလာမ်ရဲ့ပြန်လည်စင်သက်လာတဲ့ခေအခါကိုချုံမလားစသဖြင့်မတွေးမိကြလိဇာအတဲမိတ်စင်ကြီးနောင်းများခင်ဗျာ ကျွန်တော်တို့အများစုကဒီလိုထင်ကြတယ်ဒါတွေကအဝေးကြီးမှာပါကွာဒါတွေကငါတို့ဒီပြီးနှစ်ပေါင်းများနဲ့ထောင်နဲ့ချီပြီးမှဖြစ်မဲ့ကိစ္စတွေပါကွာငါတို့မပြောနဲ့ငါတို့တားစဉ်မြေဆက်တောင်းမြေချင်းမှမှီမှာပါကွာကျွန်တော်တို့အဲ့ဒီလိုထင်တယ်တော့တကယ်တကယ်တမ်းပြန်ကြည့်ကြည့်လွန်ခဲ့တဲ့နှစ်ပေါင်း1400အရင်ကတည်းကတမန်တော်မြတ်ဂျီဆလ္လာလာဟူအလိုင်းစလမ်ဆာဟာဘာဒီကိုကိယာမတ်ရဲ့လက္ခဏာတွေတင်ပြပြီးတော့ကိယာမတ်နဲ့ပတ်သက်ပြီးများစွာတည်းပြီးခဲ့တယ် အမရမဆလာဝဆမ်နောက်ပိုင်းမှာလေးပဲစဝါဘာရီရဲ့ခေခာတာဝီရီရဲ့ခေခာတဘာတာဝီနီရဲ့ခေခာအဲ့နောက်ပိုင်းခေတိုင်းခေတိုင်းမှာရှိတဲ့ပြင်နာရှင်တွေအူလမာတွေအားလုံးကနော်မိမိခေအကာမှာရှိတဲ့အီမန်ရှင်တွေကိုအမြဲတမ်းအမြဲတမ်းကိယာမတ်နဲ့ပတ်တဘီဒ ሪ ပီရဲကိယာမတ်ရဲ့နမိုင်းလခနာရီနဲ့ပတ်တဘီအမြဲတမ်းပျောပြခဲ့တယ်ဒါကြောင့်ကျွန်တော်တို့စာဥစာပြအဖြစ်နဲ့ကြည့်မယ်ဆိုရင်လည်းနော်ဒီကိယာမတ်ရဲ့နမိုင်းလခနာရီ ကိယမတ်닐အရင်ဖြစ်ပြမဲ့အကြောင်းအရာတွေ ਨੇ ပသက်ပြီးရေးထားတဲ့စာအုပ်စာပေတွေဆိုတာနော်အာရဘီအော်တူမာမြန်များစွာသောဂျန်ကန်နေစာအုပ်စာပေတွေရှိတယ်။ခေတ်တိုင်းခေတ်တိုင်းမှာရှိတဲ့ပြင်သာရှင်တွေကဒီအကြောင်းအရာတွေ ਨੇ ပသက်ပြီးအင်မတန်မှကုပဲအခြေတဝင်းရေးသားတင်ပြခဲ့ကြတယ်။လေစာတင်မိတ်ဆိုင်ညောင်းများခင်များဒီတော့ကျွန်တော်ပြီးခဲ့တဲ့အပတ်ကနော်တကြက်အကြောင်းတွေတင်ပြခဲ့တယ်။နော်ကျွန်တော်ပြီးခဲ့တဲ့နောက်ဆုံးအပတ်မှာ တင်ပြခဲ့တဲ့အကြောင်းအရာကတခြားကဒုညာရဲ့မြေပြင်ကိုလာပြီးဘလို့အဖြတ်အမောက်တည်လို့မယ်ဆိုတဲ့အကြောင်းကိုကျွန်တော်တင်ပြ။ဟောတခြားကနော်ဏီကုံတခြားဘလို့ပုံစံနဲ့နောက်ဆုံးအဆုံးတတ်သွားမလဲ။အဲ့ဒါကိုအခုမတင်ပြခင်ဟောဘာအရင်တင်ပြရမလဲဆိုတော့တခြားကိုဘယ်သူတွေအဆုံးတတ်မှာလဲ။ဟောတခြားကိုဘယ်သူတွေရှင်းလင်းမှာလဲ၊တုတ်တင်မှာလဲ။ဟောတခြားကိုတုတ်တင်ရှင်းလင်းမဲ့သူတွေဟာ တမန်တော်အီសាအလေးအစ္စလာမ် ਨੇ အီမမ်မေဟဒီအလေးအစ္စလာမ် ਨੂੰ ဖြစ်တယ်ဒီတော့တမန်တော်အီសាအလေးအစ္စလာမ်နဲ့အီမမ်မေဟဒီအလေးအစ္စလာမ်တို့ရဲ့အကြောင်းကိုအရင်တော့ကျွန်တော်တင်ပြသွားပါမယ်အီសាအတေမိတ်ဆွေညီน้องများခင်ဗျဒီတော့เนาะတမန်တော်အီសាအလေးအစ္စလာမ်နဲ့အီမမ်မေဟဒီအလေးအစ္စလာမ်ဟာဘာမလဲเนาะအီမမ်မေဒီအလေးအစ္စလာမ်ကအရင်ဆုံးဒုက္ခလောကမှာเนาะပွင့်ပေါ်မြေ အော်ပြည့်တဲ့နောက်ပိုင်းမှာတမန်တော်အီစာအလေးအလံမူကောင်းကင်ကနေတကြောတဖန်ပြန်ပြီးတော့ဆင်းသက်လာမယ်။လေစာတေမိတ်ဆိုင်ကြီးနောက်အများခင်များဒီတော့အီမန်မေဒီနဲ့ပသက်ပြီးပင်าศရှင်တွေကတင်ပြအီမန်မေဒီကဒုညာလောကမှာပွင့်ပေါ်မယ်ဆိုတာကဒီလိုမျိုးပွင့်ပေါ်မှာတော့မဟုတ်။နော်ရုပ်တရက်ကြီးပွင့်ပေါ်လာမှာအဲအဲ့လိုမျိုးတော့မဟုတ်။နော်အီမန်မေဒီဒုညာလောကမှာပွင့်ပေါ်မယ်ဆိုတာကဒီလိုမျိုးဖြစ်တယ်။ဒုညာလောကမှာပဲမိခင်ဖခင်ရနေမွေးလာမယ်ခလိ Donc အဲ့ဒီလိုမွေးပြီးတော့ကျင်းကျင်းကျင်းနေအသက်အရွယ်တစ်ခုမှအလာရှိမတ်တခင်အားဒီပုပ်ကိုအီမမ်မေဟဒီအဖြစ်နဲ့ဂျညာပြီးတော့လောကီတစ်ခုလုံးကအမီအဖြစ်နဲ့အလာရှိမတ်တခင်ဦးဆောင်စီရောမူပါအဲ့ဒီသဘောဖြစ်လေးစားအတန်မိတ်ဆင်ညီน้องများခင်များအီမမ်မေဟဒီရဟမတ်အီမမ်မေဟဒီအလัยစလမ်နဲ့ပတ်သက်ပြီးဟဒိသ်တောဘောင်းမြောက်များဆိုတာရှိတယ် တလောဟာဒီသ်စတိုရီမြောက်များစွာရှိတယ်အဲ့ဒီအသေးစတိုရီကိုညင်းဖို့လက်မှတ်ခံဖို့ဘယ်လိုမှမဖြစ်နိုင်ဘူးเนาะအီဗနီမာဂျာချမ်းရီတွေဝဲတခုမှလာရှိတယ်တမောရမျာဂျီဆလောဆံမိတ်ရှိတယ်အယ်မဟဒီယုမင်နာအဟလယ်ဘိုက်မေဒီဟာရဲเนาะငါ့ရဲ့ဆွေတော်မျိုးတော်တွေကပဲဖြစ်တဲ့ယုစလီဟူဟူလာဟူဖီလိုင်လာသူကညညတွေမှာเนาะယွဂျွေးနေတဲ့တီအွမ်မတ်ကိုပြန်ပြီးတော့စွစည်းမှုသူပြုတ်လုလောက်တော်မှုလိမ့်မယ် အော်နောက်ဟာဒီသ်တော်တရမတော်မမြချီဆလ္လာလာဟူအလိုင်းစလမ်အမေရှိရအော်ဟာကင်ချိုင်းရေဝတ်တဲ့နော်ငါအွမ်မတ်တီရေနောက်ဆုံးခေတ်ကာလမှာဒီအွမ်မတ်ကိုဦးဆောင်ဖို့မေဟဒီစူရဲ့ပုံကိုတယောက်ပေါ်လာလိမ့်မယ် နော်သူရဲ့အကြောင်းကံနဲ့အလာရှင်မသခင်အင်မတန်မကိုပဲမိုးរីကိုရွာသွန်းစေမယ်ဆူလူဒါကရာတိဥရုကိုကောင်းမွန်စေမယ်နော်မြေပြင်မှာအင်မတန်ဘာကတ်တီရှိပြီးတိနာနဲ့အထတူကုန်မယ်သူကအင်မတန်မျှတာတဲ့လူလေးကိုအင်မတန်မျှမြတာတာနော်ဘီစီအဥ္စာဒီခွဲဝေပေးလိုက်မယ်နော်သူရဲ့ခေတ်ကာမတော့တားကောင်းနေမွေးမြွေးတရိတ်ဆန်နေအင်မတန်ပေါများပြီးဘာကတ်ချေလိမ့်မယ်နော်ဥမ္မတ်ရဲ့ဒီတော့တူပေါ်မုပ်ရှိလိမ့်မယ်နော်အဲ့ဒီပုဂ္ဂိုလ်ဟာ တော်နှစ်ပေါင်း9နှစ်10နှစ်ဝန်းကျင်လောက် उम्मत ကိုဦးဆောင်နိုင်မယ်ဆိုပြီးတော့ဒီအသည်စတောမှာတမရမေကြီးဆလ္လာလဟ်အိုင်စမ်ကတင်ပြထားတယ်အနောက်ဒီစတောတီယမ်မှာတမရမတ်ဆလ္လာဆမ်ကတော့ဒီအသည်ကအဘူဒါဝုဒ်ဂျန်ကဖြစ်တယ်တမရမတ်ဆလ္လာဆမ်အီမမ်မေဟဒီနပတ်တာဘီဒီလောက်ထိတင်ပြတယ်အီမမ်မေဒီရင82ကင8 နော်မျိုးဆက်တွေကဖြစ်လိမ့်မယ်သူရဲ့မျက်နာကအင်တာမအကိုပဲလင်းဝင်ပြီးတော့တောက်ပနေလိမ့်မယ်နှာကြံကဖြောက်တန်းပြီးတော့နော်ပေါ်လွင်နေလိမ့်မယ်သူဟာလောကရဲ့မြေပြင်မှာအင်တာမအကိုပဲအဒ ల్ အင်ဆာဖ်မြတ်တမှုတွေကိုသူဆောင်ရွက်လိမ့်မယ်နော်အဲ့ဒီမတိုင်ခင်မှာလောကကြီးတစ်ခုလုံးကနော်ဟိုစွန့်လို့မတရားမှုတွေ ਨੇ ပြည့်နှက်နေတာဖြစ်တဲ့ဆိုပြီးတော့တမရတော်မြတ်ကြီးဆလ္လာလဟူအလัยဟိစ်လမ်အမိတ်ရှိတာ These are at ta may sain ni naw mya kham ya tikani ba ti ya le imtama ko be lokaye mye pin pyasi ni le achein no imdan no zulum ni matya mu ri po mya ni le achein ma imameh thi alay salam pwin paw la bi ro ummat ko imdan myatat mu ri saung chin bi ro ummat ko u saung mu bi ro hmu lein me now this tor ti ya di hadith tor ma tamaram ya chi sallallahu alaihi wasallam amy shi thare no what the ishu ummati fi zamani aisha lam ta ishu qabla zalik နော်တီအီမမေဒီအလေးဆလမ်ကြီးကကာမလူတွေဟာတလောက်တလောက်အတိအင်္တမမကိုပဲကောင်းမွန်နဲ့ပျော်ရွှင်နဲ့အာရတဲ့ကြီးနူးတဲ့အခြေအနေနေနော်ဘဝတွေဖြတ်သန်းရလေမဲ့အဲ့ဒီလူမျိုးအရင်တော့ကသူတို့တွေဖြတ်သန်းခဲ့ဘူးကြမှာမဟုတ်ဘူးဆိုပြီးတော့တမန်တော်မြတ်ဂျီဆလောဆမ်တင်ပြထားတယ်လေစာအတမိတ်ဆင်းညောင်းမြတ်ခင်မြတ်နော်အဲ့ဒီအတိုင်းပဲအီမမေဒီအလေးဆလမ်ပွင့်ပေါ်မဲ့ ကိစ္စနဲ့ပတ်သက်ပြီးတမန်တော်ဂျူတင်အမိန့်ရှိတာတဲ့ဟာဒီသ်စတိုရီအများကြီးရှိတယ်။ဟာဒီသ်စတိုရီဘလောက်များပြလေဘလောက်တီဒီသ်စတိုရီကခိုင်လုံလေဆိုလို့ရှိရင် နော်ဒီဟဒိသ်တော်ကိုစင့်ပြန်ထားတဲ့ရာဝီစင့်ပြန်တဲ့ဆဝဟာဘားပဲအပါ30နဲ့9ပါရှိတယ်ဆဝဟာဘားပေါင်း30နဲ့9ပါကဒီအီမမေဒီနဲ့ပသက်ပြီးဟဒိသ်တွေကိုစင့်ပြန်ထားတော့ဒီကနေ့ပါတည်ရလေနော်အီမမေဒီနဲ့ပသက်ပြီးစင့်ပြန်ထားတဲ့ဆဝဟာဘားတွေရဲ့အုပ်စုကြီး၃0လို့တော့တတ်မှတ်လို့ရတယ်ဆိုတော့ဒါကအိမ်တံများပြားတဲ့ဆဝဟာဘားအကြီးတွားကအီမမေဒီနဲ့ပသက်တဲ့တွေဝဲတေဟဒိသ်တွေကိုစင့်ပြန်ထားတယ်အဲဒီဆဝဟာဘားတွေ မနော်ခလီဖာကြီး၄ပါးရေက၃ပါးပါတယ်။နော်အီမမေဒီရဲ့ဟဒိသ်တွေကိုစင်ပြန်လဲဆွာဘာဒီထဲမှာခလီဖာကြီး၄ပါးရေက၃ပါးပါတယ်။နော်တမရမေဆလောဆမ်ရဲ့ချင်းရော်၁၇ပါးရေက၅ပါးပါတယ်။အဲ့ဒီလိုအထူးအင်တာမကိုပဲမြင့်မာတဲ့အစဉ်တန်းပိုင်ရှင်လေးကိုတိုင်ဒီဟဒိသ်စတอรี่ကိုစင်ပြန်ထားတယ်။ဒေစာအတဲမိတ်ဆိုင်ကြီးနောက်အများခင်များဒီတော့နော်အီမမေဒီအလိုက်ဆလမ်နဲ့ပတ်သက်ပြီးတော့ နော်ပ ినా စင်နီကတင်ပြရိအီမမေဒီရဲ့နာမည်ကဘာလဲဒါနဲ့ပသက်ပြီလည်းပဲမ िश ကတ်ကျမ်းတိရမီဇီကျမ်းအဘူဒါဝုကျမ်းနိုမာရီဝဲချီတဲ့တမရမဆလောက်ဆမ်အမိတ်ရှိတဲ့အီမမေဒီရဲ့နာမည်ဟာငါကိုရော်ရဲ့နာမည်အတိုင်းဖြစ်နေမယ်အီမမေဒီရဲ့အဖေရဲ့နာမည်ဟာငါကိုရော်ရဲ့အဖေရဲ့နာမည်အတိုင်းဖြစ်နေမယ်တော်တော်ဒီကနေပါသိရလဲမေဟဒီဆိုတာကတော့တာကနာမည်မဟုတ်မေဟဒီဆိုတာကတာကနော်ဂုံပုတ်လက်ကပ်ပဲနော်ဒီတော့မေဟဒီဆိုတဲ့ အဂုံပုတ်ပိုင်ရှင်မေဒီဆိုတာကလမ်းမှန်ကိုယာထားပြီးတာပုဂ္ဂိုလ်ဟေတာယာထားပြီးတာပုဂ္ဂိုလ်စသဖြင့်အတိတ်ပဲယ။ဒီတော့အီမမ်မေဒီအလေးဆလမ်ရဲ့နာမည်ကဘာဖြစ်လိမ့်မလဲ။နာမည်ကမုဟမ္မဒ်ဖြစ်လိမ့်မယ်။အီမမ်မေဒီအလေးဆလမ်ရဲ့နာမည်ကမုဟမ္မဒ်ဖြစ်လိမ့်မယ်။အီမမ်မေဒီအလေးဆလမ်ရဲ့ဖခင်ရဲ့နာမည်ကအဗ္ဒူလာဖြစ်လိမ့်မယ်။မိခင်ရဲ့နာမည်နဲ့ပတ်သက်ပြီးတော့ဟဒီးသ်မှာတင်ပြထားတာမရှိဘူး။ဒု့ပေမဲ့ နော်တချိ म म ု့ပြင်သာရှင်တွေကမိခင်ရဲ့နာမည်ကိုလဲပဲအာမီနာဆိုပြီးတော့တင်ပြတာဤတာတာမျိုးတွေတော့တွေ့ရဒီစားတင်မေစင်ကြီးနှောင်းမြတ်ခင်မြားဒီတိုင်းပဲနှောင်းဟသီစတိုတီယံအာတမရမျာကြီးဆလ္လာလောအလေးစ္စလမ်အမေရှိတယ်နော်အီမမ်မေဒီကရဲ့နော်ဟာဒစ်ဖာတိမာရဒီအလာဟူတာလာအန်နာတခင်မရဲ့ သာ im, ga, းစဉ်မ ah um ah ြ la, hi, ေ he, uma, ah ay, ay, ye, ga, းဆက်တ ah ွေကဖြစ်လိမ့်မယ်အ ల్ မဟဒီယုမင်အီတရတိမင်ဝုလ်ဒီဖာတိမะရဒီအလာလာတာလာအန်ဟ။ဟောအီမမ်မေဒီကဟောဟာဇတ်ဖာတိမะတကင်မအေသာသမီးတွေကဖြစ်မယ်။ဒါနဲ့ပတ်သက်ပြီးပြနာရှင်တွေကအဆူနှစ်ခုရှိတယ်ဆိုပြီးတင်ပြတယ်။အဆူတစ်ခုမှာဟာဇတ်ဖာတိမะတကင်မအေတာရောမောဟာဆန်တကင်ရဲ့မြေးဆက်တွေကဖြစ်မယ်။နောက်အဆူတစ်ခုမှာဟာဇတ်ဖာတိမะတကင်မအေတာရောမောဟူဆိုင်န်တကင်ရဲ့မြေးဆက်တွေကဖြစ်လိမ့်မယ်။ လီကာရီရာမတူလာအလိုက်တကင်ကတီဆိုနှခုလုံးကိုတပ်ပိကလုတ်ပြီးတော့ချိတ်ဆက်ပြီးတော့ဒီလိုတင်ပြတယ်အီမမေဒီရာမအီမမေဒီအလัยဆလမ်ရဲ့နောပါခင်ဘံမျိုးနွယ်ဟာဟာဆန်တကင်နဲ့ချိတ်ဆက်မိတယ်အီမမေဒီအလัยဆလမ်ရဲ့မိခင်ဘံမျိုးနွယ်ဟာ နော်မိခင်ဘတ်မျိုးနယ်ဟာဟุစိုင်းတကင်နဲ့ချိတ်ဆက်မိမယ်ဆိုပြီးတော့တင်ပြတယ်ဆိုလိုတာကအဖေဘတ်ရောအမေဘတ်ရောနှစ်ဖက်လုံးကတမရမတ်ဆလောက်ဆောင်ရဲ့တမီရောဖာတီမာတကေမာဂါနီဆင်းသက်လာတာဖြစ်တယ်လေးစားအတဲ့မိတ်ဆွေကြီးနောက်များခင်များနော်အီမမ်မေဒီကိုပြန်မမွေးမလဲဒါနဲ့ပသက်ဘီဟာဇတ်အလီတကင်အတင်ပြချက်ကိုနော်နအင်ဘင်ဟမ္မတ် အာအ်နအိမ်ဘင်ဟမ္မတ်ရဟီမောလလာဆိုတဲ့ပြင်နာဆိုင်ကပြန်ပြီးတော့စင့်ပြန်တယ်เนาะသူကတင်ပြတယ်အီမမ်မေဒီအလัยရဟ်အီမမ်မေဒီအလัยဆလာမ်ကမဒီနာရှေမီရောမှာွားမြင်လိအီမမ်မေဒီကိုွားမြင်မဲ့နေရာကမဒီနာရှေမီရောမှာအီမမ်မေဒီဒီတိုင်းမဲတာမန်တယောက်လို့ကြီးလာမယ်ကြီးလာမယ်ရူတရမွေးမွေးချင်းမှာတော့ဒါဟာအီမမ်မေဒီဆိုပြီးတော့ဘသူမှသိမှာမဟုတ်ဘူး တင်းစာတင်မိတ်စင်ညောင်မြခင်များဒီတော့အီမမေဒီဘလိုပုံစံနဲ့လူတွေကအီမမေဒီကိုတီကြမှာလေဒါနဲ့ပသက်ပြီးပြနာရှင်တွေကတင်ပြတယ်နော်အီမမေဒီဆိုတာအီမမေဒီမှန်တီကြမင်းနှစ်နော်ဒီပုဂ္ဂိုလ်ကအီမမေဒီမှန်တီကြမင်းနှစ်ကဒါဒီလိုနှိမ့်ဖြစ်နေမယ်အရင်နှစ်က hash နော် hash ခြင်းစဉ် hash အချိန်ကာလပေါ့နော်နော် hash အချိန်ကာလမှာနော်အရင်နှစ်က hash ကိုဥစားအောင်ပဲအမီဆိုမှာဆိုတာရှိမှာမို့ အဟတ်ကူဟ şey တ်မှလူတွေအလု ni, ah iche, no, i, ah ံ no, းကိုဥဆ no, no, ောင်မဲ no, so ့အမီရမရှ se, ိအဲ့ဒ no, ီလိ me. Me ုနဲ့လူတ ah ွေကဟတ်ထုတ်ရင်းနဲ့မွတ်ဆလမန်နေကြတဲ့မှာပဲအချိအချေနော်ခိုင်ရန်ဖြစ်ပွားမှုတွေဖြစ်ឡើងမဲ့နော်မွတ်ဆလမန်နေ့တစ်ယောက်နဲ့တစ်ယောက်နော်ဟိုတပည့်မှုတွေနော်နေ့တစ်ယောက်နဲ့တစ်ယောက်တိုက်ခိုက်မှုတွေဖြစ်ឡើងနောက်ဆုံးမလောက်တိဖြစ်မဲ့ဆိုရင်မီနာဆိုတဲ့ queen ပြင်မှာနော်အချိအချေတိုက်ခိုက်မှုတွေဖြစ်ឡើងမီနာဆိုတဲ့ queen ပြင်မှာခိုင်ရန်ဖြစ်ပွားမှုတွေဖြစ်ឡើង နောက်ဆ so so like ုံးအဲ့ဒီအချိန်မှရှိတဲ့အစိုးရတွေကလူတွေကို hash maluk ပဲ ਨੇ ပြန်ဖို့အတွက်မောင်းထုတ်။เนาะအဲ့ဒီမီနာရဲ့အနာမှာရှိုက်တန်ကေပုတ်တက်မှတ်တိုင်နေရှိတယ်။အဲ့ဒီတွေကမှတ်တိုင်အကြီးမှာเนาะနောက်ဆုံးတွီးတွေထွက်တန်းရိုဖြစ်တဲ့အသည့်လူတွေကြားတဲ့မှာတိုက်ခိုက်မှုတွေဖြစ်လာလိမ့်မယ်။เนาะဒီမိန်းကွင်းကိုတွစ်ပြီးတော့เนาะဒေတာအတီတီကเนาะအလัยရဲ့အချစ်တော်အာလင်းပင်နာရှင်ခုနှစ်ပါเนาะဒေတာအတီတီကပင်နာရှင်ခုနှစ်ပါကတဘာနဲ့တဘာမှတ်တိုင်မင်းထောက် တဝါနဲ့တဝါမတိုင်းမထောင်းเนาะမတိုင်းမထားဘင်းနဲ့เนาะဒီခုနပါကအီမမ်မေဒီကိုရှာမေးဆိုပြီးတော့သူတို့ထွက်လာကြเนาะအွမ်မတ်ကအချိန်ကြီးတော့တော်တော်ယွယွင်းနေပြီเนาะဒီအချိန်ကြီးတော့ဒါအီမမ်မေဒီပွင့်ပေါ်တော့မဲ့အချိန်ပဲငါတို့အီမမ်မေဒီကိုရှာရမဲဆိုပြီးတော့သူတို့အဲ့ဒီပုံစံမျိုးနဲ့သူတို့ထွက်လာတယ်သူတို့မက္ကာမှာရှာတယ်မဒီနာမှာရှာတယ်မက္ကာမှာရှာတယ်အဲ့ဒီလိုねသူတို့စုံစမ်းရင်းစုံစမ်းရင်းစုံစမ်းရင်းနဲ့ သူတို့ရဲ့အချင်းမှာတွေ့သွားမလဲဆိုတော့เนาะသူတို့ကိုအလချက်မဲ့တကင်ဒီလိုမျက်လုံးနေပေးထားတယ်ဒီလိုအေးလေးန జర్ เนาะအင်တမကိုပဲအလချက်မဲ့တကင်အတွင်းအမြင်အလရှင်ချင်းမြင်ထားတယ် တော်သူတို့ရှာရင်ရှာရင်လည်းနောက်ဆုံးเนาะဇီလဟ်လာကုပြီးတော့မူဟာရမ်လရောက်ပြီးတော့မူဟာရမ်လ၁၀ရက်နေ့အာရှူရာနေ့မှာအဲ့သူတို့ကအဲ့အီမမေဒီကိုသူတို့တွေ့သွားလိမ့်မယ်เนาะအီမမေဒီကိုတွေ့သွားတော့သူတို့အီမမေဒီရဲ့အနာမဝိုင်းပြီးတော့သူတို့ထိုင်လိုက်မယ်အဲ့ဒီအခါသူတို့အချင်းချင်းဒီပင်နာရှင်ကြီးတွေကအချင်းချင်းမင်းမယ်เนาะအတင်လုံးဘာအတွက်ဒီနာရောက်လာတာလဲအဲ့ဒီအခါသူတို့ကပြောမယ်ငါတို့လေအီမမေဒီကိုရှာဖို့ဒီနာရောက်လာတာเนาะနောက်တစ်ယောက်ကလည်းပြောမယ်ငါလည်းအီမမေဒီကိုရှာနေတာရက်တော်တော်ကြာတော့ ဘာပဲနောက်တယောက်ကလည်းပြောမယ်ငါလည်းအီမမေဒီဂုဏ်ကလည်းလိုက်ရှာနေတာအမန်ကေတီခုနပါကမတိုင်မနဲ့တော့မတိုင်မနဲ့သာရင်းရှားရင်းနဲ့ခုနပါလုံးအဲ့ဒီအီမမေဒီရဲ့အနာမအီမမေဒီအလ္လာဟ်အစ္စလာမ်ရဲ့အနာမခုနပါလုံးစုံသွားလိမ့်မယ်လေးစားတဲ့မိတ်ဆွေညီน้องများခင်များเนาะအဲ့ဒီလိုစုံသွားတဲ့အချိန်เนาะအဲ့ဒီလိုနဲ့အီမမေဒီရဲ့အနာမထိုင်လိုက်တဲ့အချိန်မှเนาะမူးကောင်းကင်ကနေအသံတခုလာ တချို့အစိုးရမှာရှိတဲ့အီမာမေဒီအပေါ်မှာတင်လိုက်တခုကလည်းအရေးအမိုးတပွဲရှိနေမယ်เนาะမိုးကောင်းကင်ကနေအသံတစ်ခုလာမယ်ဟာသခလီဖတ်တူလာဟီအလ်မဟဒီဖတ်စမအူလဟူဝအတ်ဝီနော်ဒီတော့နော်ဒါအလရဲ့ခလီဖာအလရဲ့ကိုယ်စားလေမဟဒီပဲဖြစ်တဲ့အလ်မဟဒီမဟဒီပဲဖြစ်တဲ့အတင်းတို့သူ့ရဲ့ဇာကကိုနားထောင်ပါသူ့ရဲ့အမိကိုနာခံပါဆိုပြီးတော့အဲ့ဒီလိုအသံတစ်ခုလာတယ် အရိကဒီပြင်နာရှင်နေအားလုံးကအရင်ဆုံးဒီပြင်နာရှင်ခေါနပရဲ့အနောက်မှာလဲသူတိ म म ု့ရဲ့တဘေးသားချင်းတွေသူတို့ရဲ့နောက်လိုက်တွေအားကြီးထက်ရှိရှိသေးတယ်အဲ့ဒီလို ਨੇ အားလုံးကအီမမေဒီကိုဘေးနေရာမှာလဲဆိုတော့နော်ဟဂျရီအစဝတ်နဲ့မကမေဣဗရာဟင်ရဲ့ချာနနေရာမှာအဲ့ဒီနေရာမှာအီမမေဒီဆီမှာသူတို့အတင်းဘတ်လုပ်မယ်အီမမေဒီကိုဥမတ်ကိုဦးဆောင်ပြီးပြောလိမ့်မယ်အရိကအီမမေဒီကညင်းနေ နော်အင်မမေဒီတချီမတဲ့တာဝန်ဖြစ်တဲ့ဆိုပြီးအင်မမေဒီညင်းတဲ့နော်သူပုံပေဒီပင်နာရှင်တွေကအတင့်မေတ္တာရက်ခံတဲ့အပေါ်မှာအင်မမေဒီလက်ခံလိုက်မယ်အင်မမေဒီနော်အွမတ်ကိုအဲ့ဒီအချိန်ကစပြီးတော့ဥဆောင်ပြီးတော့မှုလိုက်လိုက်မယ်လေးစားအတဲမေစီညီနောင်များခင်များနာဒါဒါအင်မမေဒီကိုစပြီးတော့နော်လူတွေနော်တွိတ်သွားမယ်အချိန်အင်မမေဒီဇူဟုပေါ်ထွက်လာတဲ့အချိန်တန်ဖြစ်တဲ့လေးစားအတဲမေစီညီနောင်များခင်များဒီတော့အဲ့ဒီအချိန်ပဝန်းကျင်နဲ့ပတ်သက်ပြီးအလာမတ်တီ သ <Hai> <het ct ati> kind of ောလက္ခဏာဒ um ီပြနာရှင်တွေကစံကြီးစံငယ်အထွေထွေအမတင်ပြထားတယ်ဒီတော့အိမမေဒီပွင့်မဲနှိ့ဟောအဲ့ဒီနှိ့အိမမေဒီပွင့်မဲအချိန်မတိုင်းငယ်ရမ်ဇန်လအဲ့ဒီရမ်ဇန်လမှာဘာဖြစ်မလဲဆိုတော့အဲ့ရမ်ဇန်လရဲ့တရက်နေ့မှာလာချက်ပြီးတော့ရမ်ဇန်လရဲ့25ရက်နေ့မှာနေချက်ဟောလကရမ်ဇန်လရဲ့တရက်နေ့မှာချက်မေနေ့ကရမ်ဇန်လရဲ့25ရက်နေ့မှာချက်ဟောဒါနဲ့ပတ်သက်ပြီးတော့ နော်ဒီအကြောင်းအရာကိုတင်ပြတဲ့ဆောက်အတန်းဆောက်အတန်းမှာတော့ဒီအချက်ကိုလည်းထည့်ပြီးတင်ပြထားတယ်နော်သိပ်ပန့်သဘောတရားနဲ့ချိန်မယ်ဆိုရင်တော့တာဟာမဖြစ်နိုင်တဲ့ကိစ္စကြီးဖြစ်သိပ်ပန့်သဘောတရားမှာတော့လက္ခဏာဘရောမတရားဏီမှာမချုပ်လက္ခဏာနော်ဟိုဟိုလာပြိနဲ့လာပြိဝန်းကျင်ရပ်တင်မှာပဲလာချက်လေးချက်ထားရှိတာနော်ဒီတော့တရားဏီမှာလာမချုပ်လာပြိ냐ပဲလာချမှာပို့တူပီမဲ့လေးပဲ တော်တာဟာအလရှင်မတခင်အလမလုံးနိုင်တာပါရှိလေကျွန်တော်တို့ဒီလိုပြောလို့မရအောင်ဟာဒီယာကြီးကတော့ဒါသိပ်မှန်နီးလန်းရမဖြစ်နိုင်ဘူးကွာအဲ့ဒီအထွတ်လက်မခံအောင်ပြောလို့မရအောင်တမရမဆလအစအမေးရှိတာလေအဲ့ဒီအထွတ်ကြောင့်မလို့အလမလုံးနိုင်တာဘာမှမရှိဘူးအလာလုံးရင်အကုန်လုံးဖြစ်နိုင်တာချည်းပဲလိက္ခာအတဲမိတ်စင်းနေတော့မြခင်များเนาะနောက်ထပ်တစ်ခုကနောက်ထပ်တစ်ခုကเนาะအီမမေဒီပြွင့်လာတဲ့အချိန်မှာเนาะအီမမေဒီကတာဘူးတီစကီနာလို့ခေါ်တဲ့ နော်တေတာဘုံတဘုံပေါ့ဒါနဲ့ပတ်သက်ပြီးပြန်ရှင်ရရဲ့အကျေဖွှင်းမှုအမျိုးမျိုးရှိတယ်နော်ဒီမှာဂျန်နတ်ရဲ့ခဇာနာရှိတယ်နဗီရရဲ့ခဇာနာရှိတယ်နော်နဗီရရဲ့အပြည့်စည်တွေရှိတယ်နော်နဗီအစင့်စင်လက်ကမ်းကြတဲ့အစသည်ပြေစသည်ပြေအဆူအမျိုးမျိုးရှိတယ်တာဘူတီစကီနာနော်တာဘူတီစကီနာကုရန်မာလေဗ်နော်ဒီတာဘူတီစကီနာ ਨੇ ပတ်တဘီနော်ချမြကုရန်မာလေဗ်အလာရှိမတ်တခင်တင်ပြထားတယ် ဒါပေတော့အဲ့ဒီတာဘူတေစကီနာကိုတဲ့အင်မမေဒီအလိုက်စလမ်ကတော့ပြန်ပြီးတော့ရှားပွေလိုက်၄မိပြန်ပြီးတော့အဲ့ဒါကိုအင်မမေဒီရယူလိုက်၄မိဒီစားအဲ့တဲ့မိစေညင်းအောင်မြတ်ခင်များအနအာယတမုလ်ကီအယတိဟုမ်တာဘူတူဖီစကီနာနော်ကုရံချမ်းမြတ်မာအလာရှီမတ်တခင်တင်ပြထားတယ်ဒီတော့အဲ့ဒါကိုပြလိုက်တဲ့အခါကျတော့နော်အစအစဘိုင်းမာတော့ယဟူဒီတွေကအင်မမေဒီကိုအကြည့်အကျအတိုက်ခံလုံးလိုက် ယေဟူဒီတွေအီမမ်မေဒီကိုတိုက်ခိုက်ဖို့ခြေတက်လာမယ်အစအစပိုင်းမှာနောက်ပိုင်းမှာတော့အီမမ်မေဒီအလัยဆလမ်ကတော့ဒါကိုပြလိုက်တော့ဒီဟာနဲ့ပတ်သက်ပြီးယေဟူဒီတွေကလည်းအမေးရှာဖွင့်နေတာယေဟူဒီတွေတိတ်မမောတဲ့အဲ့ဒီတာဘူတေးစကီနာကိုဟာရဂိုအီမမ်မေဒီရဲ့လက်မှာတွေးပြီးတော့တချို့ယေဟူဒီတွေကလွဲပြီးယေဟူဒီအများစုအစ္စလမ်ကိုလက်ခံလိုက်မိတယ်လေးစားတဲမိတ်စီကြီးနောက်များခင်များနော်ဒီတိုင်းမယ့်အီမမ်မေဒီအလัยဆလမ်ကကာဘာကျောင်းတော်ကြီးအတွင်းမှာရှိတဲ့ယရနာလေး သောကာဗာချောင်းတော်ကြီးအတွင်းမှာရှိတဲ့အင်တန်တန်မိုးရှိတဲ့ပစ္စည်းတွေကိုလည်းပြန်လေထုတ်ပြီးတော့ဦးမတ်ကြားထဲမှာအင်တန်ပြတာဆို啊အီမမ်မေဒီအလ္လာဟ်အစ္စလမ်ခွဲဝေပေးတော်မူမယ်အီမမ်မေဒီရဲ့ခေတ်အခါမှာအင်တန်ဘာကကြီးလေး ပါကတိအိမ်မက်အပေါင်းများလိမ့်မယ်လူတွေကြွယ်ဝချမ်းသာမယ်လူတွေဆိတ်လေကြွယ်ဝမယ်ဥစ္စာပစ္စည်းလဲကြွယ်ဝမယ်လူတွေမှာကိနာအတ္တလိုခေါ်တဲ့ရောင်ရဲတင့်တိမ်မှုတွေလဲဖြစ်လာလိမ့်မယ်လောဘတွေလဲနည်းလာလိမ့်မယ်เนาะအဆိုတခုမှတင်းပြရဲအိမ်မေဒီရဲ့အချိန်အခါမှာအိမ်မေဒီရာအဲ့ဒီလိုရွှေဒင်ငွေတွေကိုပစ္စည်းတွေကိုဝီနေတဲ့အချိန်เนาะလာယူပါဆိုရင်တော့လာယူမဲ့သူရှိမှာမဟုတ်လူတွေကเนาะတစ်ဖက်ကချင်းအဆင်ပြေလို့နောက်တစ်ဖက်ကလောဘမရှိတော့ရောင်ရဲတင့်တိမ်မှုတွေဖြစ်လာကြတယ် အဲ့ဒီအကလူတယောက်ကနော်သူကအဲ့ဒီ PC ကြီးကိုယူဖို့ဆိုပြီးသူရောက်လာတော့သူ့ကိုနော်တကားဖြန့်ပေးလိုက်တယ်မင်းစိုက်တဲ့လောက်ယူသွားကွာဆိုတော့အဲ့ဒီလူကနော်အဲ့ဒါကိုယူဖို့နော်သူကအချိအချေတင်းကြုံပြီးတဝိတဝက်ယူရင်းယူရင်းနဲ့ယူနေအင်းနဲ့သူပါလုလဲဆိုတော့အင်တာမျက်ရည်ကြီးကြီးချလာပြီးအကုန်ချပြီးသူပြန်လေ့ပြန်မလို့တော့အားလုံးကမြင်တယ် အရှိလူခင်အားနော်ယူနေင်းနဲ့မှပြန်ပြီးမယူတော့တာလေ။ तू ကပြောတယ်နော်အွမ်မတိမုဟမ္မဒီယာတမရမဆလာအူသမီးအွမ်မတ်မှာငါဟာတဥ္ဒိတော့အင်တန်လောပါသမားပဲ။ကိုကိုကိုငါအရင်အတိဝင်လာပြီးငါရှက်ပြီးတော့မယူဘဲနဲ့ငါလှည့်ပြန်မလို့တော့အာရိခအင်မေဒီရဲ့နော်တပိဒီကပြောတယ်အင်မေဒီထံမှာပြီးပြီးတဲ့ပျက်စီပြန်ယူတဲ့ထုံးစံမရှိဘူး။ခင်အားအခုယူပြီးွားတယ်ပျက်စီလေအကုံယူသွားပါဆိုပြီးသူကပြေးလိုက်လိမ့်မယ်။ဒီစားအတဲမိတ်စင်းကြီးနောက်များချင်းများနောက်တွေဝဲတကုမလာရှိတယ် အီမမ်မေဒီစီမာတမရမျာချ hey. ီဆလေ ah. ာက်ဆမ်ဝိစင်နေရဲအင်ဂျီလည်းရှိနေမယ်တမရမဲဆလောက်ဆမ်ခင်နေရဲနော်အလန်လေးအီမမ်မေဒီရဲ့လက်ထဲမှာရှိနေလိမ့်မယ်နော်နောက်ထပ်အစိုးတကူမှလာရှိတယ်အီမမ်မေဒီပြွင့်လာတဲ့အခါနော်အုပ်စုတစုကအီမမ်မေဒီကိုတိုက်ခိုက်ဖို့ဆိုပြီးတော့သူတို့လာလိမ့်နော်သူတို့လာလိမ့်မယ်အီမမ်မေဒီကိုတိုက်ခိုက်ဖို့အဲ့ဒီအုပ်စုကမက္ကာနဲ့မဒီနာကြားထဲမှာပဲ နော်အင်ဗာတမကိုပဲ2ဆန်းစွာမြေမြိုခြင်းခံလိုက်ရမယ်။နော်အဲ့ဒီဖြစ်ရလေဖြစ်လိမ့်မယ်။နောက်တစ်ခါကအလာရှမတ်တခင်တမန်တော်မူဆာအလေးအစ္စလမ်ကိုခြေမြေခဲတဲ့အင်ဖီလာကุลဘာဟ်နော်ဒီဂျီပြင်းကြီးကကွဲထွက်ပြီးတော့ဂုံးဖြစ်သွားတာ။နော်အဲ့ဒီလိုမျိုးနော်အဲ့ဒီလိုမျိုးဖြစ်ရဆန်းအဲ့လိုမျိုးနဲ့အလာတူတဲ့ဖြစ်ရဆန်းအလာရှမတ်တခင်အီမမ်မေဟဒီအလေးအစ္စလမ်ကိုလည်းခြေမြေတော်မူလိမ့်မယ်။ အိမ်မနေရင်မပွင့်ခင်မပေါခင်ခက်ကာလာမှာလူတွေဟာအင်တာမောက်ကိုပဲတိုက်ဆိုးမှုတွေတက်ပြတ်မှုတွေအင်တာများအဆိုတခုမှဘလောက်တော်လားရှိလဲဆိုရင်လူ၉ယောက်မှ၇ယောက်လောက်အတက်အလောက်အလောက်တက်ပြတ်မှုအတက်အတက်ခံရမှုတွေများလာဒေစာတဲ့မိတ်ဆင်နေနောက်များခင်များတော့ဓာမျိုးတွေက တော်ကဘာပေါ်မှာဖြစ်လေဖြစ်ခဲ့ကျွန်တော်အီမမေဒီနဲ့ပသက်ပြီးဟာဇတ်မော်လာနာမူဖ်တီရာဖီဦးစမာနီဆာသမ်မတ်ဘာရကာတုံရဲ့ပယန်တခုနာထောင်းရင်လည်းဆရာကြီးကတင်ပြတယ်တော်ဒါမျိုးတွေကဘာမှာဖြစ်ခဲ့တယ်ကျွန်တော်တို့တော်တမိုင်းကိုပြန်ကြည့်မယ်ဆိုလို့ရှင်ဂျင်ဂစ်ခန်ဆိုတဲ့ချာဘူးလေးမှာတော်မန်ဂိုလီရဲ့ကောင်းဆောင်ကြီးဂျင်ဂစ်ခန်ဂျင်ဂစ်ခန်ရဲ့တားရရှိတဲ့ နော်အဲ့ဒီဂျင်ဂစ်ခန်နဲ့သူ့နောက်ပိုင်းမှာတူတာသူ့နောက်ပိုင်းမှာတူတာအစားတစ်ပြေမန်ဂူလကိုဦးဆောင်ခဲ့တယ်။သူတို့လူတွေကရိုက်ရဲဆက်ဆက်လူသတ်တာ။နော်သူတို့ကဟစ်တလာထက်တော်ဖူပြီးတော့ဆိုးတယ်။ဟစ်တလာကတော့သူကဂျူးအများစုကိုပဲသတ်တာ။ဒီမန်ဂူလီကအကုန်သတ်တာ။သူတို့ဥရောပဘက်သွားရင်နော်နက်စလာနီကိုလည်းသတ်တယ်။နော်အရှဘတ်မှာသူတို့မွတ်ဆလမန်တွေကိုလည်းသတ်။နောက်ပိုင်းမှာသူတို့မွတ်ဆလမန်တွေကိုပိုပြီးတက်ထလာတယ်။မွတ်ဆလမန်တွေကိုသတ်။နော်ရိုက်ရဲဆက်ဆက်လူသတ်တာ။နော်တချို့ တော့တမိုင်းနေမှာတလောက်ထိတင်ပြတယ်နော်သူတို့ကလူတွေကိုတတ်ရင်လဲတော်ရုံတန်ုံသတ်တာမဟုတ်ရဲရဲဆတ်ဆတ်တတ်တာသူတို့ကပြန်တုတ်ပြန်နေသူကာပြန်နေသူဆိုရင်နော်သူတို့ကဖန်စီပြီးတော့တန်ကိုအေးအေးကျော်ပြီးတန်ကိုစူပွက်နေအောင်လုပ်ပြီးတော့အဲ့ဒီတန်ကြီးကိုပစက်ထဲလောင်းထဲအဲ့လိုနှိပ်ဆက်တကယ်အဲ့ဒီဂျင်ဂစ်ကန်ကိုအာနင်တဘာကအင်နာရှင်တဘာကသူကပြောတယ်နော်ခင်ကတလောက်လူတွေသတ်နေတာခင်ကအလရဲ့အဇပ်နာမမချောက်ဘူးလားမြည်တဲ့အခါကျတော့ဂျင်ဂစ်ကန်ကပြန်ပြီးဖြေတယ် နော်ငါကိုတိုင်အလာရဲ့အစပဲ့နော်မင်းတို့ကိုအလာရဲ့အစအဖြစ်နေနော်မင်းတို့ကိုတက်နေတာအဲ့ဒီလိုပြန်ပြောခဲ့တယ်ဆူနာကအချက်မြတ်ကိုဏ္ဏမာလဲအလာရှင်အမိတ်ရှိတဲ့ဘာသွာလီမင်းနဘ်နော်အလာရှင်မဲ့တကင်တချုသွာလီမနေကိုနော်အလာရှင်မဲ့တကင်နော်ဒီလိုအလာအေးအီယူဖို့အတွက်ပြန်ပြီးတော့ကိုနိုင်ကာသွာလီမနေအပေါ်မှာပြန်ပြီးအလာနော်အုပ်ဆိုးစီတော်မှုလိုက်တယ် ဒီစားအတဲမေးစီနင်းအောင်များခင်များတော့ဓာမျိုးကဘာတမိုက်မှာလဲဖြည့်ရတည်ရှိကြပြူတယ်အဲဒီမှာလေးပဲပြင်နာရှင်လေးကတင်ပြတယ်အီမမေဒီမပွင့်ခင်မှာအဲ့ဒီလိုမျိုးတပ်ဖြတ်မှုတွေများမယ်ဟာဇတ်အလီရဒီအလာဟူ taala နုတကိယကောလ်တခုကိုတင်ပြတယ် နော်အင်မမေသေးရင်မတိုင်ခင်မှာလေလူတွေတဲမှာသုံးပုံပုံလိုင်းတဘုံကအသက်ခံရလို့တိ့လိမ့်မယ်အဲ့ဒီလိုမျိုးစိုးရတဲ့အနေထားကြီးဖြစ်လာမယ်နောက်တဘုံကဒီတိုင်းနော်ကျမ်းမကြီးเจ้าကွဲလုံးတိ့ဆုံးဓာရိဖြစ်လိမ့်။မဖြစ်လို့လဲဆိုရင်နော်ကျမ်းမကြီးเจ้าတိ့တဲ့နှုံးနေလဲအရင်မြင့်တက်လာလိမ့်မယ်။နော်ဒါကိယာမတ်နီးလာတဲ့အခါမှာနော်ဒီတော့နော်ဂျန်နေသူကနောက်တဘုံလောက်ပဲရှိမယ်။အဲ့ဒီလိုအနေထားကြီးဒီဖြစ်လိမ့်မယ်ဆိုပြီးတော့လဲပဲတင်ပြထားလေးစာတဲ့မိတ်ဆင်ရင်းနောက်များခင်များ အော်ဒီတော့အီမမေဒီအီမမေဒီကတနော်တချ न न ို့ဒီဝါဒီမှာလာရှိတယ်အီမမေဒီကကွစတန်တီးယားကိုအနိုင်ယူလိုက်မယ်ကွစတန်တီးယားကိုပြန်ပြီးနော်မွတ်ဆလမန်တွေလက်ထဲရအောင်ယူလိုက်ဒီတော့ကွစတန်တီးယားက သောဘယ်နေရာကိုပြောတာလဲဆိုရင်လက်ရှိတူရကီနိုင်ငံရဲ့မြို့တော်အစ္စတန်ဘူလ်ကိုပြောတာပြတော့ဒီနေရာမှာသိ셔야ရှိတယ်เนาะအစ္စတန်ဘူလ်ကလက်ရှိမွတ်ဆလမန်တွေအုပ်ချုပ်နေတာတူရကီနိုင်ငံတည်းမှာပဲเนาะအဲ့တော့အီမမ်မေဒီကပြောင်းသိမ်းယူမယ်ဆိုတော့ပါလေအဲ့တော့တမိုင်းကိုပြောင်းကြည့်ရင်เนาะကွတ်စတန်တူနီယာကသူကနတ်ဆလာနီတွေတကယ့်เนาะတကယ့်ကိုမှအရေးပါတဲ့မြို့ကြီးအစ္စတန်ဘူလ်ကနတ်ဆနာနတ်ဆလာနီတွေเนาะအချိဆိုင်တွေခြေကုပ်ယူတဲ့မြို့ကြီး နော်ဒီအစ္စတန်ဘူလ်က तू भी मेलेवेर न တမရမဆလာဝဆန္တရိငောင်ပီကလေးငါအွမတ်ထေကတယောက်အစ္စတန်ဘူလ်ကို तू အနိုင်ယူလိမ့်မယ်နော်အစ္စတန်ဘူလ်ကိုပြန်ပြီးတော့ तू တိမ့်ယူလိုက်လိမ့်မယ်နော်အစ္စတန်ဘူလ်ကအောင်းနိုင်သူဖြစ်လိမ့်မယ်ဒီတော့တမန်တော်ရဲ့ရှရင်တော်ကထွက်တဲ့ဇာကအတိုင်းပဲနော်တမိုင်းထဲမှာဆူလ်တန်မိုဟာမက်ဖာတီဆိုတဲ့ပုဂ္ဂိုလ်ပေါ်ခဲ့တဲ့သူကသူ့ရဲ့လက်ထက်မှာအစ္စတန်ဘူလ်ကိုနော်တတ္တိုကိုမှခဲ့ရ Case

သူ့ပြည်ထဲ MeV နတ်စရာနေကြလေနော်ဒီသူတို့ရဲ့မြူဟောင်းဖြစ်တဲ့သူတို့ရဲ့နော်အဓိကနေရာဖြစ်ခဲ့တဲ့ဒီမြို့ကိုသူတို့အယားပြန်လို့ချက်တိရောဟာဒစ်မော်လာနာမုစတိရာဖီဦးစမန်အစ်စပ်ကတင်းပြရတယ်ဒီလိုဖြစ်နိုင်နေတဲ့နော်နတ်စရာနေတွေနော်ဒီယဟူဒီတွေကွန်စတန်တီးယားကိုအစ္စတန်ဘူလ်ကိုပျံပြီးတော့တိုက်ခိုက်ပြီးသူတို့ပြန်သိမ်းလိုက်မှလေးဖြစ်နိုင်တယ်အဲဒီလိုပြန်သိမ်းပြီးတဲ့နောက်ပိုင်းမှာအီမမေဒီယာနော်သူတို့လက်ထက်ကနေအစ္စတန်ဘူလ်ကိုပြန်ပြီးရယူလိုက်မှလေးဒီလိုလည်းပဲဖြစ်လိမ့်မယ်ဖြစ်နိုင်နေစို့ వీరో တင်ပြเนาะဒီတိုင်းမဲ့အိမမေဒီစင်းသက်လာအိမမေဒီစင်းအိမမေဒီပွင်ဖို့ပြီးွားเนาะအိမမေဒီရဒုနီယာလောကမှာ9နှစ်10နှစ်အဲ့ဒီဝင်းကျင်လောက်နေတိုင်းမဲ့เนาะအိမမေဒီရဲ့ တော့ကာလာမအီမမေဒီအင်တာမြတ်မြတ်တတလောကီတစ်ခုလုံးကိုတော့မွတ်ဆလမန်တွေကိုဥဆောင်မှုပေးနိုင်မယ်အီမမေဒီရဲ့နောက်ဆုံးနေ့တင်မှာတချာပေါ်လာနိုင်မယ်အဲ့ဒီအခါတစ်ဖက်မှာတမန်တော်ဤစာလိုက်အစ္စလမ်နဲ့ပေါ်လာနိုင်မယ်ဒီတော့အီမမေဒီနဲ့တမန်တော်ဤစာလိုက်အစ္စလမ်ပူပေါင်းပြီးတော့တချာကိုနှိမ့်နှိမ့်နိုင်မယ်ဒီတော့တမန်တော်ဤစာလိုက်အစ္စလမ်ကအီမမေဒီ ပေါ်ထလာပြီးခုနှစ်နှစ်ရှိနေမြောက်တော့မှတမန်တော် ঈ សាလေး സം ဒုက္ခယာရဲ့မြေပြင်ကိုစင့်သက်လာမှာဖြစ်တဲ့လိဇာတဲမိတ်ဆီနေနောက်မြခင်များဒါနဲ့ပတ်သက်ပြီး နော်ဟာဇက်ဂျာဘီရဒီအလာဟူသာလာအနုတခေရဝတ်လေရှိတဲ့နော်မု슬လင်ချာမှာလေပဲရဝတ်တခုရှိတယ်တမန်တော်ဣសាအလေးစလမ်ဆင်းသက်လာပြီးတော့နော်တမန်တော်ဣសាအလေးစလမ်ကိုတွေ့တော့အင်ရှာအလာနောက်တစ်ပတ်မှာကျွန်တော်တမန်တော်ဣសាအလေးစလမ်ဆင်းသက်လာတဲ့အကြောင်းကိုအကျေတဝင်းသင်ပြမယ်အဲ့ဒီအခါအီမမေဒီကနော်ဆွတ်အမ်ဖာယကူလ်အမီရူမ်တာအာလာဆောလီလနာကျွန်တော်တို့ကနာမတ်ကိုဦးဆောင်ပေးပါအီမမေဒီကဟာဇက်ဣសាအလေးစလမ်ကိုတောင်းဆုရောတမန်တော်ဣសាအလေးစလမ် ကမဟုတ်ဘူးအင်မမေတီကိုပဲဥဆောင်ခိုင်းတယ်ဒီတော့အင်မမေတီကတော့ဥဆောင်ပြီးတော့တမန်တော်အီစာလေစနံကအစ်တိဒအနောက်ကန်လေးနမတ်ဖာလိမေဒီစာအတဲမေစီညောင်းများခင်များတော့ဒီတော့အင်မမေတီရဲ့အကြောင်းကိုကျွန်တော်ရှင်းအပတ်တင်မှာအကျယ်တဝင့်ဆက်ပြီးတော့တင်ပြ အဲတမန်တော်အီစာအလေးအစ္စ람ရဲ့အချောင်းကိုအင်ရှာအလာတဒီဘတ်အီမမ်မေဒီပြီးသွားရင်နောက်တစ်ဘတ်တမန်တော်အီစာအလေးအစ္စ람ရဲ့အချောင်းကိုတင်ပြပြီးရင်တကြကိုဘလိုနှိမ်နှင်းခဲ့ရလဲဆိုတာကျွန်တော်ဆက်ပြီးတော့တင်ပြဒီတော့အီမမ်မေဒီအလေးအစ္စလာသူညာလောကမှာနော်ခုနှစ်နှစ်ရှစ်နှစ်ဝန်းကျင်လောက်သူညာလောကမှာနေပြီးတဲ့နောက်ပိုင်းမှာအီမမ်မေဒီဟာနော်တော်ပဲအီမောတ်ပေါ့မိမိရဲ့နော်ပုံမှန်သဘောတရားယယပုံမှန်ချမ်းမာရေးယယ တော်အဲ့ဒီပုံစံမျိုးနေပဲအီမမေဒီအလိုက်စလာကြွေလွန်သွား၄ိမယ်အီမမေဒီကြွေလွန်တဲ့အခါအီမမေဒီကိုတမန်တော်အီစာလက်စတန်ကိုတိုင်ကျနာသာဖတ်ပြီး၄ိမယ်တော့ပြီးတဲ့အခါမှာအီမမေဒီကိုဘေတုလ်မက္ဒစ်စ်ချီရုစလင်မှာအရစ်ဗနာမှာတဖန်တော့မြှုပ်လိုက်၄ိဒီတော့အီမမေဒီရပါလေအီမမေဒီကနဗီတော့မဟုတ်ဘူးတူပေမဲ့အင်တန်မကိုမြင့်မာတယ်တော့အင်တန်အစင်တန်မြင့်မာတယ်ပုဂ္ဂိုလ်ကြီးတစ်ပါးဖြစ်တယ်အင်တန်အစင်တန်မြင့်နေတော့အလပက နော်ဉာဉ်ချရဲ့ပုဂ္ဂိုလ်ရေးချင်မှုခံရတဲ့ပုဂ္ဂိုလ်မွန်ပုဂ္ဂိုလ်မြတ်ကြီးတပါဖြစ်တယ်နော်ဒါအီမမေဒီနဲ့ပတ်သက်တဲ့အကြောင်းအရာလေးဖြစ်တယ်အဲခုနကကျွန်တော်ပြောပြသလိုတမန်တော်အီဆာအလေးစံရဲ့အရှိမအူဆောင်ပြီးနမတ်စပါလို့နော်အီမမေဒီကနော်အင်တာနက် นบีထက်တောင်ထုံမြအဲ့ဒီလိုတော့မဟုတ်တော့ဒါကတော့တမန်တော်အီဆာ अलैहिस्सलाम ဘက်ကနေအီကရမ်လောက်တာဂုဏ်ပီးတဲ့အနေနဲ့ဥဆောင်ခိုင်းတာဒါနဲ့ပတ်သက်ပြီးပြင်ဆက်ရှင်တွေကတင်ပြတယ်တမန်တော်မြတ်ဂျီဆလောက်ဆမ်ကူတိုင်းလေးပဲဟာဇတ်အဗ္ဒူရဟ်မန်ဘင်အာဖ်ရာဒီအလာဟူ ತ ာအာနုတခင်ရဲ့အနောက်မှတစ်ချိန်ဒီတိုင်းပဲနော်နှမတ်တမန်တော်နှမတ်ဖကေလို့တမန်တော်သရှိတဲ့ရှာရှိတဲ့မှာဟာဇတ်အဘူဘကာရာဒီအလာဟူ ತ ာအာနုတခင်လည်းနှမတ်ပောင်းများစွာကိုဥဆောင်ခဲ့တယ် ဒီစားတဲ့မေစင်ကြီးတော်များခင်ဗျာဒါအီမမ်မေဒီနဲ့ပတ်သက်ပြီးအကြောင်းအရာကိုကျွန်တော်အချင်းချင်းလေးတင်ပြတာဖြစ်တဲ့အမှန်တကယ်တော့အခြေတုံ့ဝဲနောက်ထပ်အကြောင်းအရာတွေအများကြီးလရှိပါသေးတယ်အင်ရှာအလာကျွန်တော်လာမယ့်အပတ်မှာထပ်ပြီးတော့ကြမ်းရှိတဲ့ကီယာမတ်ရဲ့လက္ခဏာတွေကိုဆက်လက်ပြီးတော့တင်ပြပါလိတင်ပြသွားပါမယ်အလာရှီမတ်တခင်ကျွန်တော်တို့တွေအာလုံကိုကီယာမတ်အတွက်အာခီရတ်အတွက် حساب کتاب چوٹین تافک پیت نو باد آمد ہیروین انشاء اللہ چنور ڈینے ن مغری پی مابو ن چنو رو سیاجی نزر مولانا مفتی ادری صاحب دامت پر کام گا ننکاہی مجلیس لیبو نو مز گا انے سکر کے گے معمولات کے اشے အော်타이เตအစီစဉ်ကိုဒီနေ့မဂရစ်ပြီးမှ ပြုတ <http> <pilgrimage> ်လုံးมาဖြစ်တယ်ဒီတော့အ í အစီအစဉ် online inshallah <ity> ကျွန်တော်တို့ဒီ page ကနေပဲ online live stream ပေးมาဖြစ်တယ်ဒီတော့အ í အစီအစဉ်မှာလဲပဲအားလုံးစောင့်မျှော်ပြီးတော့ပါဝင်ပေးကြဖို့မေတ္တာရက်ခံပါတယ်ကျွန်တော်တို့တောက်ကြဒီညတိုင်းဒီ page ကနေပြီးတော့တင်ဆက်ပေးနေတယ်လွှင့်ပေးနေတယ်တကယ်တကအစီအစဉ်တော့တော့ခါတိုင်း6:00နာရီမှာလွှင့်နေတောက်ကြနေည inshallah ဒီနေ့ကိုတော့ကျွန်တော်တို့ည9:00နာရီမှာလွှင့်มาဖြစ်ပါတယ်တော့အ í မှာလဲပဲအားလုံးပါဝင်နိုင်စေပေးကြဖို့မေတ္တာရက်ခံအပ်ပါတယ် Thank <laughs> you.